တန်းပိုင်ကိုဒီဇင်ဘာလ6ရက်နေ့ရှမ်းပြည်နယ်မြောက်ပိုင်းမှာမွေးဖွားခဲ့ပါတယ်။ဖခင်ဖြစ်သူကတန်းပိုင်ငယ်ငယ်ကလေးကဘလုံးသမားတစ်ယောက်ဖြစ်ပြီးသူ့မိသားစုကဈေးအောင်တဲ့အလုပ်လုပ်ကြပါတယ်။တန်းပိုင်ကဘလုံးကန်နာကိုဝတနာပါတဲ့သူတယောက်မလို့ငယ်ငယ်ကလေးကအကြောင်းမှာအမဲလိုလိုဘလုံးကစားဖြစ်ပါတယ်။ရက်ွက်ထဲလန်းတဲ့ရတငယ်ချင်းတွေနဲ့ဘောလုံးကန်ဖြစ်ပြီးသူတို့အင်ရှေယာကွင်းမြင်ကျဲကြီးမှာလည်းဘောလုံးကစားလေးရှိပါတယ်။ဒီလိုဘောလုံးကိုအပျော်ကန်နေရင်းကနေမူလာရန်ကျောင်းသားအရွယ်ရောက်တော့ကျောင်းပွဲတွေမှာဝန်ခံခွင့်ရခဲ့ပါတယ်။ဒီလိုနဲ့မူလာရန်အလဲရန်နဲ့အထက်တန်းတွေမှာဘောလုံးဝန်ခံရင်းနဲ့မြို့နယ်ခရိုင်တိုင်းအဆင့်တွေမှာပါကိုစားပြုဝင်ပြိုင်ခဲ့ရပါတယ်။ဒီလိုအတွေ့အကြုံတွေကိုအခြေခံပြီးတော့တန်းပိုင်ဟာ professional ကစားသမားဘဝတွေကိုခြေလှမ်းစတင်ခဲ့ပါတယ်။မိသားစုကတော့ဇီးတယ်ပေါ့နော်လက်လုံးလက်စားနေလို့ပဲဆိုတော့ခက်ခဲတော့ရှိပါတယ်ဗျ။အရင်လည်းဟိုပြောမယ်ဆိုစီးပွားရေးကြက်တဲတဲ့အချိန်လေးတွေရှိပါအကြောင်းနေရတာဆိုတော့တန်းပိုင်တို့မိသားစုရဲ့စားဝတ်နေရေးဟာနေ့စဉ်ဝန်းဝေးအပေါ်မှာမူတည်နေရမလို့အခက်ခဲတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။စီးပွားရေးကလည်းအဆင်မပြေတော့ငွေကြေးနဲ့ပတ်သက်ပြီးရုန်းကန်ရတာတွေအများကြီးပါပဲ။အထူးသဖြင့်ចောင်းသားတယောက်အနေနဲ့ကုန်ကျစရိတ်တွေကလည်းများတယ်လေ။ဒါကြောင့်တန်းပိုင်ကသူ့အဖေကိုဈေးကူရောင်းပေးရင်းနဲ့ဘောလုံးသွားကန်ရပါတယ်။ညနေဆိုရင်အဖေဖြစ်သူကဆိုင်ခင်းပေးထားပြီးတော့တန်းပိုင်ကကျူရှင်ကနေဈေးရောင်းမဲ့နေရာကိုတန်းသွားရပါတယ်။ငွေကကစားဖို့အတွက်ဟိုဖနက်ပေါ့နော်ဖနက်ကတော့အရင်ခက်ခဲနေငငယ်ဖနက်ပြန်စီးတဲ့အချိန်မှာအဖေဝယ်ပေးတယ်ဒီလိုနဲ့ဒီကျောင်းမွန်လေးစုပြီးတော့ဝယ်တယ်အဲ့လိုမျိုးတော့ခက်ခဲလေးရှိပါတယ်နော်2012ခုနှစ်အောက်တိုဘာလအကုန်ပိုင်းမှာပြိုင်ပွဲကြီးပြီးသွားတော့တန်းပိုင်တို့နှစ်လတာနားရရခဲ့ပါတယ်နားရကုန်သွားတော့တန်းပိုင်ကိုနောက်ပြိုင်ပွဲအတွက်ပြန်လေ့ကျင့်ဖို့သူ့ဆရာကခေါ်ခဲ့ပေမဲ့တန်းပိုင်ပြောခဲ့သလိုပဲသူ့မိသားစုကငွေရေးကြေးရေးအဆင်မပြေတော့ရန်ကုန်လာဖို့အခက်ခဲဖြစ်နေခဲ့ပါတယ်တန်းပိုင်အမေကလည်းငွေကြေးအဆင်မပြေတော့သွားချင်ရင်ကိုယ့်ဘာသာစီစဉ်ဖို့ပဲပြောခဲ့ပါတယ်။အမေကတော့ဥမာပတ်စံမရှိဘူးတဲ့။အသာသွားချင်တော့အသာမနေအနည်းငယ်ဟန်နဲ့သွားဖို့အဲ့လိုတောင်းဝန်မဲ့တာတော့မပြောဘူး။အဖေကတော့သူ့မှာရှိရစအဖေကလည်းသူ့မှာရှိရစတော့ပြီးတယ်။ဒါပေမဲ့ဒီရန်ကုန်လာဖို့ကမလှောက်ဘူးလေနော်။အဲ့ဒါကျွန်တော်လည်းရတယ်ဗျာကျွန်တော်ရရှာမယ်ဆိုတော့တကယ်ချင်းနေလိုက်ပြီးတော့မှဒီပညာပေါ့နော်ကျွန်တော်ကမှပညာပေါ့အဲ့လိုပညာနောက်လိုက်လို့ခေါ်တာပေါ့နောက်လိုက်တော့တရား3000ပြီးတယ်။အဲ့တော့ကျွန်တော်ရန်20လောက်ရန်20လောက်ကျွန်တော်ဝင်လောက်ခဲ့ရတယ်။အဲဒီဘာလို့လာပြောလမ်းစေးရတယ်ပေါ့နော်ရန်20လောက်လိုရတယ်ဆရာကိုဖုန်းဆက်ပြီးကျွန်တော်ပြောပြီးတော့မှကျွန်တော်လာခဲ့မှာပေါ့ဘယ်နေ့ဘယ်နေ့ကျွန်တော်ဒီမှာပတ်စံနေနေအခက်အခဲဖြစ်နေလို့ဆိုပြီးတော့ကျွန်တော်အဲပြန်ဝင်လောက်ပြီးတည့်ရ3000ရတယ်။အဲမှာကျွန်တော်စုပြီးတော့ကျွန်တော်ဒီကိုပြန်လာခဲ့တာပါဗျ။တန်းပိုင်ပြန်လာပြီးရဲ့နောက်မှာတခြားသူတွေကသူ့ပြန်အလုပ်လုပ်နေတော့ကောင်းကောင်းနေချင်းခဲ့ကြတော့သူ့အရေးချင်းတွေကနောက်ကျကြံခဲ့ပြီလေ။ငငယ်တော့ကလို့လည်းမကစားနိုင်တော့ဘူး။ဒါပေမဲ့သူအရှုံးမပေးခဲ့ဘူး။ဘာလို့လဲဆိုတော့မိဘရေစီကနေခွဲထွက်လာခဲ့တဲ့အချိန်ကစပြီးကိုချရောက်ပေါ်ရက်တည်နိုင်ရမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုသူချခဲ့လို့ပါပဲ။အနေနဲ့များတော့အတွေ့အကြုံကလည်းနေတယ်ဆိုတော့ကျွန်တော်အရင်နေ့ရုန်းကန်ခဲ့ရပါတယ်။နောက်ဆုံးမှာတော့အောင်မြင်မှုအသေးအပွင့်နေနဲ့2013ခုနှစ် March လဂျပန်မြန်မာချစ်ကြည်ရေးပွဲမှာလက်ရွေးစင်ကစားသမားအဖြစ်ပထမဆုံးပွဲဦးထွက်ခွင့်ရခဲ့ပါတယ်။သူ့ရဲ့ career လမ်းကြောင်းကတော့ဖြောင်ပြူပြီးလှပတယ်ထင်ရပေမဲ့ထိခိုက်အနာတရဖြစ်မှုဆိုရဲအခက်အခဲကြီးတစ်ခုသူ့စီရလာခဲ့ပါတယ်။မျိုးဖြစ်နေရင်တော့နည်းနည်းတော့စိတ်တကြတယ်။ဘာဖြစ်လို့လဲဆိုကိုယ်ပဲမကစားနိုင်တော့ဘူးလား။ဟိုဘယ်လိုပဲပြောဖြစ်ဖြစ်ချင်းတော့စိတ်တကြသွားတာပေါ့နော်။တန်းပိုင်တန်းရရပြီးတော့ဒလကြကြလောက်အနာရရရပြီးအချင်းတော်ကြမှပြန်ပြီးနလန်ထူနိုင်ခဲ့တာပါ။အခက်ခဲတွေအများကြီးတဲကနေရုံထွက်လာခဲ့ပြီးမှမြမလက်ရွေးစင်အသင်းမှာအဓိကကစားသမားတစ်ယောက်အနေနဲ့ပါဝင်ကစားနိုင်ခဲ့ပါတယ်။အခက်ခဲတွေကိုအခုထိရင်ဆိုင်နေရတော့ဆိုပေမဲ့သူလည်းရှိကိုဆက်ရှောက်နေတော့ပါပဲ။ professional တော့တကယ်တော့ပြီးတောင်းအောင်ကြိုးစားနေတာပဲ။ဒါပေမဲ့ဒီကျွန်တော်ရဲ့ဝါဒနာနဲ့ကျွန်တော်မိဘကိုလှုပ်ကြွေးနိုင်တယ်။အဲကျွန်တော်ဒီနိုင်ငံကိုဝကြိုးပြုနိုင်တော့ပေါ့။အကြီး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 ပြောရမယ်ဆိုတော့ကျွန်တော်ဒီဟိုကျွန်တော်အောင်မြင်မှုပေါ့နော်။မြန်မာနိုင်ငံကိုအောင်ပေးနိုင်တယ်။အဲကျွန်တော်ဒီခက်အခက်စစ်တွေလည်းအများကြီးကြုံဖြတ်နိုင်တယ်ဆိုတော့ကျွန်တော်ဘယ်လိုပဲဖြစ်ဖြစ်ဝမ်းသာပါတယ် professional လုပ်ရတာ။နောက်လည်းကျွန်တော်ဒီဘောလုံးကန်နိုင်ပြီပေါ့နော်။ဒီဘောလုံးနဲ့ပဲအသက်ဆက်ပြီးတော့ဝင်ဝင်ရအောင်လုပ်ပါအခက်ခဲပေါင်းစုံရင်ဆိုင်ကြော်ဖြတ်ခဲ့ရတဲ့တန်းပိုင်ဟာဆိုရင်သူ့ဘဝရဲ့တန်ဖိုးရှိတဲ့အရာတွေအတွက်အစွမ်းကုန်ကြိုးစားနေလို့ဖြစ်ပါတယ်။တန်းပိုင်စီကနေလူငယ်လေးတွေအတွက်အမှားစကားပါလိုက်တာလေးလည်းရှိပါသေးတယ်။အဲ့ဒါကတော့လူငယ်တွေကိုကျွန်တော်ပေးချင်တဲ့ message ကတော့ဒီကျွန်တော်ပေါ့နော်ဖြတ်တန်းလာတဲ့ဘဝတိုင်း
จงยิ่งมาจงไม่กลีดีวันนั้นจงนี่แต่ไม่จงนั้นจงจงเงี้ยตัวจงบาดจุดสิ่งชั่ววูที่ฉันเลี้ยงสิ่งเหล่านั้นมาที่เอาพี่เอาจงจูด้าเลยน้าวิเลจงที่ข้ามีเนี่ยพี่เอาเนี่ยมาจงกระจายเนี่ยที่ก็จงจูด้านี่เลยมีเลยสิ่งจะมาจับวันนี้ลูกคุณจูด้าบ้ามุขเชื่อมาเลยสิ่งเลี้ยงจะมาเบี้ยมาเลยแต่บาดจุดว่าเราไม่แน่รู้หรอกมันจะสุดดามีบาดเลยว่าที่เลี้ยงเอาไม่มาเลยตอนนี้เนี่ยชีสัมผัสในมาดีจงกูเรียนเลยจงจูด้านี่บาดเลยมีตรงอย่างที่เลี้ยงรู้หรอกสิ่งจะมาจับวันนี้ลูกเบี้ยจะมาเลยมีเนี่ยจูด้านี่บาดเลย